ဒီကနေ့မှာဗုဒ္ဓဘာသာဝင်မြန်မာလူမျိုးတို့ရဲ့ထုံးစံအတိုင်းဒီလိုနေဖြစ်လို့မိမိတို့သတ်ဆွမ်းနိုင်တော့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေပွားများအထောက်ကြရတယ်။ဘာဖြစ်လို့ကုသိုလ်ဆိုတာကိုပြုလုပ်ရသလဲ။အဖြေကတော့ကုသိုလ်ကိုပြုလုပ်ရတာကောင်းလို့ပြုလုပ်ရတာပဲ။ဒါဖြစ်ရင်ကုသိုလ်ကိုပြုလုပ်ရတာကောင်းလို့ပြုလုပ်ရတာဆိုတော့ဘယ်လိုကောင်းတာလဲ။ကုသိုလ်ဆိုတာကတော့ဘာလဲ။ဒါသိလို့လိုတယ်။ကုသိုလ်ဆိုတာသိတော့ကုသိုလ်ရဲ့ဆန့်ကျင်မဲ့အကုသိုလ်ဆိုတာကတော့ဘာလဲ။ယောဂီတို့ပရိသတ်တို့ကုသိုလ်ဆိုတာဘာလဲ ကောင်းမှုဆိုတာဘာလဲ ဘလို့ဟာကိုအပြစ်ကင်းနေခေါ်တယ်လဲ မိမိသူတစ်ပါးနှစ်ဦးသားမှာဘယ်သူမှမထိခိုက်ဘူးဆိုလို့ရှင်ဒါအပြစ်ကင်းနေအလုံးအပြစ်ကင်းနေအပြောအပြစ်ကင်းနေအကြံအတွေ့အပြစ်ကင်းတဲ့အလုံးအပြစ်ကင်းတဲ့အပြောအပြစ်ကင်းတဲ့အကြံတွေဆိုရင်ကောင်းမှုကုသိုလ်ဒါကကုသိုလ်ရဲ့သဘာဝကိုဆိုလိုတာအပြစ်ကင်းတဲ့အပြုမှုအပြောဆိုအကြံအတွေကိုပြုမှုပြောဆိုကြံတွေးတဲ့ဆိုရင်အပြစ်ကင်းလို့ပဲသူ့ကိုကောင်းမယ်လို့ခေါ်ကောင်းတယ်လို့ခေါ်ရပါကြောင်ကောင်းတယ်လေအပြည့်ကင်းလို့ကောင်းတယ်အဲ့ဒီကောင်းတဲ့အလုပ်ကိုမြန်မာကကောင်းမှုလို့ဆိုလိုက်တယ်ပါဠိကကုသိုလ်လို့ခေါ်လိုက်တယ်အဓိပ္ပာယ်အတူတူပဲအဲ့တော့ကုသိုလ်ဆိုတာတိုက်ရိုက်ပြောရင်မိမိသူတစ်ပါးနှစ်ဦးသားဘယ်သူမှမထိပါတဲ့အပြစ်ကင်းတဲ့အလုံးဒါကုသိုလ်ကုသိုလ်ရဲ့သဘောဒီသဘောရှိတယ်ဒီတော့မိမိသူတစ်ပါးနှစ်ဦးသားဘယ်သူမှမထိပါတဲ့အလုံးဖြစ်တော့ဒီအလုံးကြောင့်ဖြစ်ပေါ်လာမဲ့အကျိုးတရားဟာအပြစ်ကင်းတဲ့အကျိုးဖြစ်မလားအပြစ်ရှိတဲ့အကျိုးဖြစ်မလားအပြစ်ကင်းတဲ့အကျိုးဖြစ်မယ်အပြစ်ကင်းတဲ့အကျိုးကိုကောင်းကျိုးချမ်းသာခေါ်ရမလားဆိုးကျိုးဆင်းရဲကျိုးခေါ်ရမလားဒီလိုဆိုတော့အပြစ်ကင်းတဲ့ကုသိုလ်ကောင်းမှုကြောင့်ကောင်းကျိုးချမ်းသာရတယ်ဆိုတာသိကြသလားသိကြပါဘူးဗျာသဘာဝမဟုတ်ပေဘူးလားမှန်ပါဘူးဗျာဓမ္မပင်စိုက်ရင်တရားသီးမသီးပေဘူးလားသိပါဘူးဗျာပါသီးပဲသီးလေဒါဖြင့်တရားသီးသီးအောင်ပါစိုက်ရပြည့်မြင်ဆက်ရမယ်။အဲကြောင့်ကောင်းကျိုးချမ်းသာခံစားခြင်းရင်အပြစ်ကင်းတဲ့အလုပ်ကိုလုပ်ရမယ်။မိမိသူတို့ဘာဘုက္ကမမထိပါစေတဲ့အလုပ်ကိုလုပ်ရမယ်။အပြစ်ကင်းတဲ့အလုပ်။ဒါဖြစ်ရင်အကုသိုလ်မကောင်းမှုဆိုတာကတော့ဘယ်လိုဟာလဲ။အပြစ်မကင်းတဲ့အလုပ်ဘလို့အပြစ်မကင်းတာလဲ။မိမိကိုဖြစ်စေသူတစ်ပါးကိုဖြစ်စေထိခိုက်နစ်နာစေတဲ့အပြုအမူအပြောအဆိုအကြံအတွေးဆိုရင်အပြင်းမကင်းတဲ့အပြုမူအပြောအဆိုအကြံတွေးပဲဟုတ်ကဲ့လားအပြင်းကင်းတဲ့အပြင်းမကင်းတဲ့အပြုအမူအကြံအပြောအဆိုအကြံတွေးဆိုရင်ကောင်းသလားမကောင်းဘူးလားမကောင်းတော့သူ့ကိုဘာလို့ခေါ်ရမလဲမကောင်းမှုအကုသိုလ်မကောင်းမှုအကုသိုလ်ဆိုတော့အလုပ်ကအပြစ်မကင်းမှုအပြောကအပြစ်မကင်းမှုအကြံအတွေးကအပြစ်မကင်းမှုဆိုတော့အဲ့ဒီအလုပ်အပြောအကြံအတွေးကြောင့်ဖြစ်ပေါ်လာမဲ့အကျိုးတရားကတော့အပြစ်ကင်းမလားမကင်းဘူးလားကင်းပါဘူးဗျာအပြစ်မကင်းဘူးအပြစ်မကင်းတဲ့အကျိုးဆိုလို့ရှိရင်ဒီအကျိုးဟာကောင်းကျိုးချမ်းသာလားဆိုးကျိုးဆင်းရဲကျိုးလားသောโจဆင်းရဲကျိုးဒီတော့သောโจဆင်းရဲကျိုးကိုမရခြင်းရင်
အပြစ်မကင်းတဲ့အလုတ်အပြောအဆိုအကြံအတွေးမှန်သမျှကိုရှောင်ဒီလိုမဟုတ်လားအဲ့ဒါကိုပဲအကုသို့ကိုရှောင်နေမကောင်းမှုကိုရှောင်နေဒီလိုခေါ်ရတာမဟုတ်လားအကုသို့ရှောင်နေမကောင်းမှုကိုရှောင်နေဆိုတာအပြစ်မကင်းတဲ့အလုတ်တွေမလုတ်ပဲအပြစ်မကင်းတဲ့အပြောတွေမပြောပဲအပြစ်မကင်းတဲ့အကြံတွေးတွေမကြံမတွေးပဲရှောင်ကျင်တာဒါကကုသို့နဲ့အကုသို့ရဲ့သဘောတရားသဘာဝကိုဆိုလိုတာဘုန်းကြီးကမေးတာကကုသိုလ်ဆိုတဲ့သကလုံးရဲ့အတိတ်ပဲပါလေလို့မေးတာ။တဘာဝကိုပြောတာမဟုတ်ဘူး။အကုသိုလ်ဆိုရဲ့သကလုံးရဲ့အတိတ်ပဲပါလေလို့သကလုံးရဲ့အတိတ်ပဲကိုမေးတာ။ကုသိုလ်ဆိုတဲ့သကလုံးရဲ့အတိတ်ပဲပါလေ။အကုသိုလ်ဆိုတဲ့သကလုံးရဲ့အတိတ်ပဲပါလေ။ကောင်းတာနဲ့မကောင်းတာအေးဟုတ်ပြီဒါတော့ကိုနားလဲသဘောပေါက်သလိုဖြေရမှာမို့လေ။ကုသိုလ်ဆိုတဲ့သကလုံးကိုသကလုံးကသူရဲ့ပါဠိသကလုံးကကုသလအကုသိုလ်ဆိုတဲ့သကလုံးရဲ့ပါဠိသကလုံးကအကုသလကုသလကိုမြန်မာကကုသိုလ်လို့ဒီလိုပါဠိတန်ဖြတ်ပြီးခေါ်လိုက်တယ်အကုသလကိုအကုသိုလ်လို့ပါဠိတန်ဖြတ်ခေါ်လိုက်တယ်ကုသလဆိုတဲ့ပါဠိသကလုံးရဲ့အဓိပ္ပာယ်ကကုသေအလန္တိကုသလနဲ့ဂရမသရဏီအရာပြောရင်ကုသတာအလပစ္စည်းတဲ့အလပစ္စည်းဆိုတာ surface ကိုပြောတာကုသတာဆိုတာ root ကိုပြောတာကုသေအလန္တိကုသလာနဲ့အဓိပ္ပာယ်ကကုသေအကုသိုလ်ကိုဖြတ်ချင်း၌အလံသွားနိုင်သောတရားသည်ကုသလံအကုသိုလ်ကိုဖြတ်ချင်း၌သွားနိုင်သောတရားတဲ့ဟောအဲ့ဒါကုသလရဲ့အဓိပ္ပာယ်ကုသလရဲ့အဓိပ္ပာယ်ပါတယ်တော့အကုသိုလ်ကိုဖြတ်ချင်း၌သွားနိုင်တော်တရားတဲ့ဒီတော့အဓိပ္ပာယ်ကရှင်းရှင်းပြောမယ်ဆိုလို့ရှိရင်အကုသိုလ်ကိုပယ်တတ်ဖြတ်တတ်ပတ်တတ်တဲ့တရားကိုကုသိုလ်လို့ခေါ်တယ်ဒီလိုမဟုတ်ဘူးလားရှင်းရှင်းဆိုရင်ကုသိုလ်ဆိုတာဘာလဲအကုသိုလ်ကိုပေတ္တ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 တရားကိုကုသိုလ်လို့ခေါ်တယ်။ယောဂီတရားဖဏပြောက်သွားလို့စိတ်ဆိုးတယ်။အမှန်တော့ဖဏကပြောက်တာမဟုတ်ဘူးတယောက်ကမှားစီသွားမိတာ။စိတ်ဆိုးတဲ့အခါကျတော့အဲ့ဒီစိတ်ဆိုးတာမာနာလားအိတ်တာမစ္စရိယလား။ဟောဒေါသလားဒေါသဆိုတော့အပြစ်ကင်းတဲ့တရားလားအပြစ်မကင်းတဲ့တရားလားအပြစ်မကင်းတဲ့တရားဆိုတော့သူ့ဘာခေါ်ရအာဟုသူခေါ်ရတယ်နော်ကိုင်းယောဂီဒေါပွားနေပြီဒေါပွားနေတော့တွတ်တွတ်နဲ့နှုတ်ကပြောနေရှူလဲမရှူမှတ်လဲမမှတ်တော့သူ့အဖို့ယောဂီကယောဂီရဲ့တရားရောက်မှာသိသွားတာဖြစ်ပါလိမ့်မယ်တစ်ချိန်ချင်းကျတော့ပြန်ပြီးဒီနေရာရောက်လာမှာပါကိုယ်တရားတွေအပြစ်မခံမနဲ့အဲအမှတ်လွတ်နေပြီယောဂီရှုပါအောင်မှတ်ပါအောင်မိကောင်းဆွေကောင်းကတိုက်တွန်းတယ်တိုက်တွန်းတဲ့အခါကျတော့မှတတိယဟဲ့ဟုတ်ပါငါဟာတရားအထုတ်နေတဲ့ယောဂီလဲဆိုသည်ဖဏကလေးပြောက်တာနဲ့ဒီလောက်ကြအောင်ဒေါသစိတ်တွေဖြစ်ရတယ်ဆိုတော့သူများများသိရင်ဘလောက်ကျက်เสียကောင်းလဲတကယ်တော်တော်ဟာမကြတော့ဘူးတရားရှုမှတ်နေတရားအထုတ်နေတဲ့ယောဂီလို့ဆိုပြီးတော့ဒါတော့ကလေးနဲ့များဒေါသတွေထွက်နေရတာဆရာတော်မကြခဏဟောတာမကြဘူးလားယောနိတော်မနတိကာရအသင်းအသင်းနှလုံးသွင်းရမယ်ဆိုတာအခုကဒီဖဏတယောက်တာအသင်းအသင်းကနှလုံးမသွင်းနိုင်ဘူးတော်တော်ကောင်ကညံနေတာပဲဒီဖဏတယောက်သွားပြီဆိုလို့ရှိရင်ပျောက်သွားအောင်တော့နောက်တရားဝယ်လိုက်ရတာပဲဖဏတရားတိတ်တနာမဟုတ်ဘဲနဲ့80လောက်ပေးရတာမဟုတ်ဘူးလားဒီခေတ်ဒီခါလောက်ပေးလို့ရှိရင်အဲ့ဒါအသင်းအသင်းစီးနိုင်တဲ့ဖဏရတာပဲငါဟာဒေါသတွေထွက်နေတာတော်တော်ကိုမဟုတ်တာပဲယောဂီလို့ပြောရမှတော့ချက်เสียကောင်းနေတယ်။ဒါနဲ့တတိယပြီးတော့ရှုတယ်။ထိုင်ပြီးမျက်စိမှိတ်တယ်ပြီးတော့စိတ်ဆိုးတယ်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 နဲ့စိတ်ဆိုးစိတ်ကိုသိအောင်ရှုတာဒေါသစိတ်ကိုသိအောင်ရှုတာစိတ်ဆိုးတယ်စိတ်ဆိုးတယ်နဲ့ထပ်ခါတခါရှုစိတ်ဆိုးတယ်လို့ဆိုတိုင်းမိမိတဏ္ဍဒေါသစိတ်ဖြစ်နေတာကိုသိတယ်စိတ်ဆိုးတယ်လို့နှုတ်က
စိတ်ကရွတ်လိုက်တိုင်းမိမိစိတ်ထဲမှာမကျေနိုင်မချမ်းနိုင်ကြမ်းကြမ်းတမ်းတမ်းစိတ်တွေဖြစ်နေတာသိတယ်အဲ့ဒါလို့သိတော့သိလေစိတ်ဆိုးတယ်ရှုလေသိလေစိတ်ဆိုးတယ်ရှုလေရှုဝမြန်လာတဲ့အခါကျတော့အိုးဒေါသဆိုတာတဲချမ်းသာမလားတဲလောင်မလားသိမလားဟုတ်လားအဲ့ဒါလို့သိအောင်ရှုရတာအဲ့ဒါဟာဒေါသရဲ့သဘာဝလက္ခဏာကိုသိအောင်သိတာသံဒိဋ္ဌလက္ခဏောဒေါသောတဲ့ဒေါသောဒေါသသည်သံဒိဋ္ဌလက္ခဏောကျန်တန်သောသဘောရှိကြီးတဲ့ဒေါသရဲ့ကျန်တန်တဲ့သဘောဟာသူရဲ့ပင်ကိုယ်သဘာဝပဲဒေါသတူဥရိနဲ့သာဆိုင်တဲ့သဘာဝစိတ်နံတရားကိုရှုသည်ဖြစ်စေရုပ်တရားကိုရှုသည်ဖြစ်စေစိတ်ကလေးငြိမ်လာလို့တမာရီဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီယုတ်တရားအဲ့ဒီနန္တရားရဲ့သဘာဝလက္ခဏာကိုရင်လည်းသိတယ်ဒါမှမဟုတ်သမညာလက္ခဏာကိုရင်လည်းသိတယ်ဒါမှမဟုတ်လက္ခဏာနှစ်မျိုးလုံးကိုရင်လည်းသိတယ်အဲ့ဒါလို့သိအောင်ကျူတာကျူတာသဘာဝလက္ခဏာကိုရင်လည်းသိတယ်သမညာလက္ခဏာကိုရင်လည်းသိတယ်နောက်သင်္ခတလက္ခဏာဆိုတာရှိသေးတယ်ဒါကတော့သမညာလက္ခဏာထဲမှာပါဝင်သွားတယ်အဲ့ဒါလိုသိတယ်အခုဒီမှာယောဂီဖဏံပြောက်လို့စိတ်ဆိုးနေတာဒါကိုတတိယလိုမလို့စိတ်ဆိုးတယ်စိတ်ဆိုးတယ်နဲ့မျက်စိမိတ်ပြီးထိုင်းပြီးရှုတယ်ဒေါသထက်တယ်ဒေါသထက်တယ်စိတ်ဆိုးတယ်စိတ်ဆိုးတယ်နဲ့ရှုတယ်အဲ့လိုရှုတာမှန်မှမလားဟမ်မရှုဘဲနဲ့ဆင်ញင်မဲ့လေဩဒေါသဆိုတာဒီမှလို့ရှိရင်သူတို့ဘာကိုလဲရိုက်ပြီးပုတ်မိတတ်တယ်သူတို့ဘာရိုက်ပြီးပုတ်မိတတ်လို့ရှိရင်ကိုယ်လည်းပြန်ပြီးရိုက်တတ်ပုတ်တတ်တယ်ဒီလိုနဲ့ပစ္စုပ္ပန်မှာလည်းဒုက္ခဆင်းရဲတွေများလို့အကျဉ်းကြထောင်ကြအချုပ်ကြဒီလိုဖြစ်တတ်တယ်တန္တရာမှာလည်းပဲဒီဒေါသကြောင့်လူဖြစ်အောင်တော့ရုပ်ရည်မလှမပါနဲ့ဖြစ်တဲ့ဒေါသဒေါသကြီးတဲ့လူနောက်ဘဝလူဖြစ်လို့ရှိရင်ရုပ်မလှဘူးလူဖြစ်အောင်တော့ရုပ်ရည်မလှမပါနဲ့ဖြစ်နိုင်တယ်တကယ်လို့လူမဖြစ်ခုဆိုလို့ရှိရင်လည်းငရဲတရိသံတိတ်တာအတူတကယ်အပေလေးပါတပုံးဝကောမှာသွားဖြစ်နိုင်တယ်ဒါကြောင့်ဒီတော့ကဖြစ်လို့မတော်ဘူးဆင်ញင်နှလုံးသွင်းတယ်ဒါပေမဲ့ဆင်ញင်နှလုံးသွင်းရင်သွင်းရင်ကပဲအဲ့ဒီဆင်ញင်နှလုံးသွင်းတာကတခြားဖဏပြောက်လို့မလို့ငါဖဏမနေကမှာအိမ်ကလာဖို့လို့အစ်တစ်ကလေးစီရတာဒါအခုပဲပြောက်ရတယ်ဒီဖဏမှာယူပါပဲတော်နဲ့ဆိုတဲ့စိတ်ကတမျိုးတဖက်မဟုတ်လားအဲ့လိုဆိုတော့ဒေါသကနိုင်ပြီလားနိုင်ပါဘူးဆင်းတော့ဆင်းញင်တာပဲမနိုင်ဘူးဆင်းញင်ရင်ဆင်းញင်လို့မနိုင်ဘူးဆင်းញင်လို့မနိုင်တဲ့ဟာကိုရှုရတယ်ရှုရနိုင်တယ်ရှုရမနိုင်တာရှိကိုမရှိဘူးရှုရမနိုင်တာရှိကိုမရှိဘူးဘာကြောင့်လဲလို့ဆိုတော့မိလောင်နေတဲ့ရေကလေးနည်းနည်းလောင်လို့ရှိရင်အဲ့ဒီမိငိမ့်မှာမလားမိငိမ့်ပါဘာကြောင့်ရည်နေပြီမီးအားကောင်းနေလို့မဟုတ်လားအဲရည်များများနဲ့ပိုက်ကြီးကြီးနဲ့ပက်လိုက်ဖြန်းလိုက်မယ်လေးငါးပိုက်နဲ့ဆိုင်ပြီးပက်ဖြန်းလိုက်မယ်ဘယ်နဲ့နေမလဲပါကြအဲရည်အားများအောင်ပက်ရည်မီးငိမ့်တယ်လို့ရှုမှတ်အားကောင်းကောင်းနဲ့ဇွဲကောင်းကောင်းနဲ့ဆက်ခါဆက်ခါရှုမှတ်လာပြီဆိုရင်ရှုမှတ်တဲ့စိတ်ကြီးတစ်စက်တစ်စက်ထဲဖြစ်သွားပြီဆိုရင်ဒေါသဖြစ်ဖို့အချိန်ရအောင်မလားမရပါဘူးအဲမရတော့အဲ့ဒီဒေါသပါဖြစ်သွားမလဲပျောက်သွားပြီငြိမ့်သွားပြီအဲ့တော့ဘာစိတ်တွေပဲဆက်ဖြစ်နေမလဲဆိုတော့ရှုတဲ့စိတ်တွေပဲဆက်ဖြစ်မနေဘူးလားဖြစ်နေပါအဲ့ဒါဆင်ញင်တာတဲ့ပိုကောင်းတယ်ဆင်ញင်တာတဲ့ပိုကောင်းတယ်ဒါဖြစ်ရင်အဲ့ဒါလို့ရှုဖို့မြတ်စွာဘုရားကဟောခဲ့ပါမလားဆင်ញင်ဖို့နဲ့ရှုဖို့ဘယ်ဟာမြတ်စွာဘုရားပိုသဘောကြမလဲဘာကြောင့်ရှုဖို့သဘောကျရတာလဲဆိုတော့ဆင်ញင်တာကဒေါသရဲ့သဘာဝကိုတကယ်မသိဘူး။ပါမန်လေးသိတာပဲ။ရှုတာကဒေါသရဲ့သဘာဝကိုစိတ်တည်ငြိမ်လာလေသိနေလေပဲ။ရှုစိတ်ဆိုးတယ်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 နဲ့ရှု။ရှုလေဒေါသကပိုးထွက်လာလေပိုးထွက်လာလေရှုလေပိုးထွက်လာလေရှုလေဆိုတော့အသိလိုက်။အမလေးထူထူကျန်းတဲ့စိတ်ကိုဒီစိတ်ကအမှန်တရားနဲ့စိတ်ကိုစိတ်ထဲမှာတေချာသိလာတယ်။ဒေါသရဲ့ဉာဏ်နဲ့တဘာဝ။ဉာဏ်နဲ့တဘာဝကိုတိတိကျကျသိတာဆင်ញင်တာတဲ့ရှုတာကအရှိအတိုင်းရှုတာကသိတယ်။
အရှိအတိုင်းရှုတာနော်ဘယ်လိုရှုတာလဲအရှိတဘာဝအတိုင်းရှုတာတမျိုးတမျိုးကြမ်းဖာမရှုအောင်အဲ့ဒါမြတ်စွာဘုရားကမိန့်ကြားခဲ့တဲ့စိတ်တ ानु ပသနာတတိပဋ္ဌာန်မှာသာဒောတံဝါစိတ်တံသာဒောတံစိတ်တံဒီပဇာနာတိသာဒောတံဝါစိတ်တံစိတ်ဆိုးစိတ်ကိုလည်းသာဒောတံစိတ်တံဒီစိတ်ဆိုးစိတ်ပဲဟုပဇာနာတိရှုသိနေရ၏တဲ့ဟောမရှင်းဘူးလားပါတယ်တော့စိတ်ဆိုးစိတ်ကိုစိတ်ဆိုးစိတ်ပဲလို့ရှုသိနေပါတဲ့ရှင်းလို့တခြားအတိတ်ပဲများကောက်ကောက်ကွေ့ကွေ့ယူတွေးနေရများဒီထဲပါတာလားသိင်းလို့ဖြောင်းနေတာပဲအဲ့ဒါကမှသဘောမပေါက်ဘူးဆိုလို့ရှိရင်တော့တောတွေတောင်တွေလျှောက်တွေးတော့ပါအဲ့တော့စိတ်ဆိုးစိတ်ကိုစိတ်ဆိုးစိတ်လို့ရှုပါရတယ်စိတ်ဆိုးတယ်စိတ်ဆိုးတယ်လို့ရှုပါရတယ်အဲ့ရှုပါများတဲ့အခါကျတော့ရှုစိတ်ကအာကောင်းလို့သမာဓိဖြစ်လာတဲ့အခါကျတော့အဲ့ဒီစိတ်ဆိုးစိတ်ခေါ်တဲ့ဒေါသရဲ့ကျန်းတဲ့သဘာဝကိုသိလာတယ်ကျန်းတဲ့သဘာဝသိလာတယ်အဲ့ဒီကျမ်းသားနဲ့တဘာဝဟာဒေါသမှပဲရှိတယ်လောဘမှရှိသလားမရှိဘူးเนาะလောဘမှဘာသဘောရှိသလဲလိုချင်တဲ့သဘောရှိတယ်ညှိတွယ်တဲ့သဘောရှိတယ်မဟုတ်ဘူးလားလောဘမှဘာသဘောရှိသလဲလိုချင်တဲ့သဘောညှိတွယ်တဲ့သဘောလိုချင်တဲ့သဘောနဲ့ညှိတွယ်တဲ့သဘောဟာသဘောနှမျိုးလားတမျိုးတည်းလားတမျိုးတည်းပေါ့လိုချင်ရင်မညှိဘူးလားညှိပါရဲ့လိုချင်ရင်မတွယ်ဘူးလားတွယ်ပြီဆိုတော့သိချင်သေးသလားမလွတ်ချင်တော့ဘူးဒါနဲ့ဒုက္ခရောက်ကြရောမဟုတ်ဘူးလားမလွတ်ချင်ဒုက္ခမရောက်ဘူးလားရောက်တာဒါဖြင့်ဘယ်သူကပေးတဲ့ဒုက္ခလဲလောဘပေးတဲ့ဒုက္ခနော်လောဘပေးတဲ့ဒုက္ခလိုခြင်းတဲ့သဘောညှိတွေ့တဲ့သဘောဟာလောဘမှာပဲရှိတယ်ဘသူမှာမရှိတယ်လေဒေါသမှာမရှိဘူးမောဟခေါ်တဲ့မသိတဲ့သဘောမှာပဲရှိတယ်လားမရှိဘူးမာနခေါ်တဲ့ထောင်လွှားတက်ကြွတဲ့သဘောမှာကောလိုခြင်းတဲ့သဘောပါသလားမပါဘူးအဲ့ဒါအဲ့ဒီလိုခြင်းညှိတွေ့တဲ့သဘောဟာဘသူရဲ့ကိုယ်ပိုင်သဘောလဲလောဘရဲ့ကိုယ်ပိုင်သဘောတခြားစိတ်တွေနဲ့လည်းမပတ်တဲ့မဆက်ဆံတခြားရုပ်တွေနဲ့လည်းမတက်ဆိုင်ဘယ်သူနဲ့သာတက်ဆိုင်တာလဲလောဘနဲ့သာတက်ဆိုင်တာလောဘဆိုတဲ့နံတရားတစ်ခုတည်းနဲ့သာတက်ဆိုင်တယ်အဲ့ဒီလိုရုပ်တရားတစ်ခုတည်းနံတရားတစ်ခုတည်းနဲ့သာတက်ဆိုင်တဲ့ကိုယ်ပိုင်သီးသန့်သဘောကိုသဘာဝလက္ခဏာလို့ခေါ်တယ်သဘာဝအတ္တဓာရဏောတဲ့အတ္တဓာရဏောတခြားယုတ်တခြားနာနေနဲ့မသက်ဆိုင်တဲ့သဘောစီသဘာဝသဘာဝလက္ခဏာမြည်ဤတဲ့ပါတဲ့တော့တခြားယုတ်တခြားနာနေနဲ့မသက်ဆိုင်မဲနဲ့ယုတ်တစ်ခုဒီနာတစ်ခုဒီနဲ့သာသက်ဆိုင်တဲ့သဘောတရားဟာသဘာဝလက္ခဏာဟုတ်ကလားဒီအဓိပ္ပာယ်ကြားဘူးသလားကြားဘူးနော်ပဲကြားဘူးမလဲနားမှာမထောင်မဲဟုတ်ဘူးလားဟမ်အမဲကြားဘူးရတယ်ခုမှထားလာတယ်ဘယ်တော့မှကြားဘူးတော့ဘယ်တော့မှတော့ဒီနေ့ကပဲအသံနှင်းတရားသုံးပုဒ်ကိုဖွင့်ပြသေးတယ်မဟုတ်လားအဲ့ဒီထဲမှာသိပဲဆိုင်ပွားတရားထဲမှာဒါမပါဘူးလားဒီလိုပဲကြောက်ရမှာပဲနော်တို့တို့မှတ်ဖို့ပါတခြားယုတ်တခြားနာနေနဲ့မသက်ဆိုင်မဲနဲ့ယုတ်တစ်ခုဒီနာတစ်ခုဒီနဲ့သာသက်ဆိုင်တဲ့သဘောတရားကိုသဘာဝလက္ခဏာခေါ်တယ်တရားရှုလို့စိတ်တည်ငြိမ်လာတဲ့အခါမှာဒီသဘာဝလက္ခဏာကစတည်တယ်အခုစိတ်ဆိုးတယ်စိတ်ဆိုးတယ်လို့ရှုလို့ရှုမှမဟုတ်အာကောင်းလာလို့စိတ်တည်ငြိမ်လာတဲ့အခါကျတော့စိတ်ဆိုးစိတ်ခေါ်တဲ့ဒေါသရဲ့ကျမ်းသားတဲ့သဘာဝကိုသိလာတယ်။အဲ့ဒါဟာဒေါသရဲ့သဘာဝလက္ခဏာကိုသိတာပဲ။ဒီကျမ်းသားတဲ့သဘာဝဟာဒေါသနဲ့သာတက်ဆိုင်နေကြံနဲ့တခြားယုတ်တခြားနာနေနဲ့မတက်ဆိုင်ဘူး။ဒါကြောင့်သူဟာဒေါသရဲ့သဘာဝလက္ခဏာထွက်တူပဲ
ပထဝီရဲ့သဘာဝလက္ခဏာဆိုတာခဲမကျန်းနှံနူးညံ့တဲ့သဘောဒီနေ့ကဒီဟာလေးပြောခဲ့ပြီခဲမကျန်းနှံနူးညံ့တဲ့သဘောဟာပထဝီနဲ့သာဆက်တက်ဆိုင်နေတခြားရေဓာတ်လေဓာတ်မိဓာတ်တို့နဲ့မသက်ဆိုင်အာဝတ္တိသောဝါယောတို့နဲ့မသက်ဆိုင်ဒါကြောင့်ခဲမကျန်းနှံနူးညံ့တဲ့သဘောဟာပထဝီရဲ့ကိုယ်ပိုင်သဘာဝလက္ခဏာပဲနာယောစီဖွဲ့စီတိတ်တီးပူတွဲလုံးခဲကြည့်လက်တဘာဝဟာအာဘောခေါ်တဲ့ရေတတ်ရဲ့တဘာဝလက္ခဏာပဲတခြားဓာတ်တဘာဝတွေနဲ့နန္တရားတွေမှာယောစီတဲ့တဘောဖွဲ့စီတဲ့တဘောတိတ်တီးပူတွဲကြည့်လက်လုံးခဲကြည့်လက်တဲ့တဘောမရှိဘူးဒီတဘောဟာရေတတ်ခေါ်တဲ့အာဘောနဲ့သာတက်ဆိုင်လို့အာဘောရဲ့တဘာဝလက္ခဏာပဲထို့အတူပဲပူနွေးဧသဘောဆိုတာအငွေ့ဓာတ်ခေါ်တဲ့ temperature တေသောဓာတ်ရဲ့သဘာဝလက္ခဏာပဲဒီပူရင်းနှွေးရင်းအေးရင်းဆိုတာပထဝီနဲ့လည်းမဆိုင်ဘူးအဘောနဲ့လည်းမဆိုင်ဘူးဝါယောနဲ့လည်းမဆိုင်ဘူးတခြားရုပ်တခြားနာနေလည်းမဆိုင်ဘူးဘသူနဲ့သာဆိုင်တယ်လဲဆိုတော့တေသောခေါ်တဲ့အငွေ့ဓာတ်အပူငွေ့အေးငွေ့အဲ့ဒီအငွေ့ဓာတ်ခေါ်တဲ့ temperature နဲ့ပဲဆိုင်နေဆိုင်တဲ့အတွက်ပူနွေးအေးသဘောဆိုတာတေသောရဲ့သဘာဝလက္ခဏာနောက်တခါထောက်ထားတဲ့သဘောကန်ထားတဲ့သဘောယွေ့တဲ့သဘောတွန်းတဲ့သဘောလှုပ်တဲ့သဘောရိမ့်တဲ့သဘောရိုင်းတဲ့သဘောဟာဘသူရဲ့သဘာဝလဲလေရဲ့သဘာဝမဟုတ်ဘူးလားလေသဘာဝကထောက်ထားတယ်ကန်ထားတယ်တွန်းထားတယ်ယွေ့စေတယ်လှုပ်တယ်ဒီတော့ပထဝီအာဘောတေသောတို့မှာဒီထောက်ကန်တောင့်တင်းလှုပ်ရှားွေရှားဆိုတဲ့သဘောမရှိဘူး။ဒါကြောင့်ဒီသဘောဟာဝါယောခေါ်တဲ့လေဓာတ်ရဲ့သဘောဝသူနဲ့သာတက်ဆိုင်တဲ့သဘောဝလက္ခဏာဖြစ်တယ်။ဒါကြောင့်သူ့ကိုဝါယောရဲ့ကိုယ်ပိုင်သဘောဝလက္ခဏာအခုစိတ်ဆိုးတယ်စိတ်ဆိုးတယ်လို့ရှုတဲ့ယောဂီဟာသူ့စိတ်ထဲမှာကျန်ရံတဏ္ဍခက်ခက်ထန်ထန်ဖြစ်နေတဲ့သဘောသူမသိဘူးလားသိပါပါသိလာတယ်ဘာကိုသိတာလဲဒေါသရဲ့သဘာဝလက္ခဏာကိုသိနေတာဟုတ်ကဲ့လားပြန်ပြီးတော့တတိပေးတဲ့အနေနဲ့ပြောလိုက်အောင်မယ်ရုပ်ကိုဖြစ်စေနာမ်ကိုဖြစ်စေတတိကပြီးတော့အရှိအရှိအတိုင်းဆောင့်ရှုတဲ့ယောဂီဟာစိတ်တည်ငြိမ်လာတဲ့အခါမှာအဲ့ဒီယုတ်အဲ့ဒီနာရဲ့သဘာဝလက္ခဏာကိုဖြစ်စေတာမင်ညလက္ခဏာကိုဖြစ်စေသို့မဟုတ်လက္ခဏာနှစ်ရလုံးကိုဖြစ်စေသူသိတယ်အဲ့ဒီအတိရခြင်းလို့ရှုနေတာပဲအဲ့ဒီအတိရပြီဆိုလို့ရှိရင်ဒီယုတ်ဒီနာကိုပုဂ္ဂိုလ်တ attva ငါလို့စွဲယူပါဦးမလားမစွဲယူတော့ဘူးဘာလို့ပဲစွဲယူမလဲသဘာဝတရားလို့ဒါပဲဒီလောက်ပဲသူစိတ်ထဲမှာသဘောပေါက်တယ်အဲ့ဒါလိုပုဂ္ဂိုလ်တ attva ငါဆိုတဲ့အစွဲပြောက်သွားကြတဲ့ကငါစွဲပြောက်ပြီဆိုတဲ့ကငါလူကျင်တဲ့စိတ်တွေများပါအောင်မလားမများငါစိတ်ဆိုတဲ့စိတ်တွေရောများပါအောင်မလားငါလှကျင်တယ်ပကျင်တယ်နမေကြီးကျင်တယ်ရာရာဓုကြီးကျင်တယ်ရာဆိုတဲ့စိတ်တွေရောများပါအောင်မလားမများနဲမသွားဘူးလားငါသူများတဲ့ตาတယ်ဆိုတဲ့စိတ်တွေရောမနှဲပေဘူးလားအဲ့ဒါတွေနည်းရင်ဆင်းရဲသလားချမ်းသာသလားဒါဖြင့်တရားရှုတာဘာလို့တာလဲချမ်းသာစေကြောင်းဤကောင်းလမ်းမှန်ကိုလက်တွေကြင်ကြံပွားများပြီးတော့လက်ကျင်နေတာမဟုတ်ဟုတ်တယ်မဟုတ်လားသဘောပေါက်ရင်ဒါကောင်းတဲ့အလုပ်လို့ဆိုရမလားမကောင်းတဲ့အလုပ်လို့ဆိုရမလားသဘောမပေါက်ရင်ဖြင့်အလကအချိန်ဖြုံးတဲ့အလုပ်လို့မဆိုနိုင်ဘူးလားသဘောမပေါက်ရင်သဘောပေါက်ရင်ဖြင့်ဘလောက်တန်ဖိုးရှိရှိအချိန်အချိန်ကိုအသုံးချတဲ့အလုပ်မရှိပေဘူးဟုတ်ကဲ့လားအဲ့ဒီမှာသဘာဝလက္ခဏာသိတယ်သာမဉ္ဇလက္ခဏာသိတယ်သို့မဟုတ်လက္ခဏာနှစ်မျိုးလုံးသိတယ်ဘုန်းကြီးတရားလည်းဘယ်ကနေဘယ်ရောက်သွားမှန်းတော့မသိတော့ပါဘူးဘယ်အစဘယ်ရောက်သွားတာအကုသိုလ်အကုသိုလ်ကနော်အဲအဲ့ဒါလည်းမျက်ခြေလည်းပြတ်သွားမယ်အခုကကုသိုလ်ရဲ့အကြောင်းအကုသိုလ်ရဲ့အကြောင်းပြောရတာဘယ်ဆုံးမှမသိဘူးနော်တိုင်းသို့ယုံနံတရားယုံနံတရား
အစာသာဤမြားနှင့်မဆိုင်ဘူသာဆိုင်၍ကိုယ်ပိုင်ဖြစ်သောထိုသဘောမလောသဘာဝလက္ခဏာတိယုံနံတရားအစာသာဤမြားနှင့်မဆိုင်ဘူသာဆိုင်၍ကိုယ်ပိုင်ဖြစ်သောထိုသဘောမလောတဘာဝလက္ခဏာတိယုံနံတရားအစာသာဤမြားနှင့်မဆိုင်ဘူသာဆိုင်၍ကိုယ်ပိုင်ဖြစ်သောထိုသဘောမလောတဘာဝလက္ခဏာတိသို့ဖြစ်တဲ့အချိန်ဘယ်ဟာကများမလဲရှုတဲ့ရှုစိတ်ဖြစ်တဲ့အချိန်ကများသွားပြီဆိုတော့ဒေါသဖြစ်တဲ့အချိန်ကနည်းမသွားပြီဘူးလားနည်းသွားရင်ဒေါသဟာအာသေးမလားအာကြီးမလားအာသေးသွားပြီအဲ့ဒီတင်ဆက်ဆက်ပြီးရှုတဲ့အခါကျတော့ဒေါသတစ်ခါတည်းပြတ်မသွားဘူးလားရက်မသွားဘူးလားရက်သွားတယ်ရက်သွားပြီဆိုလို့ရှိရင်ရှုစိတ်ကြီးတက်တက်ကြမ်းမနေပြီဘူးလားအဲ့တော့အဲ့ဒီရှုစိတ်ကစိတ်ဆိုးတယ်စိတ်ဆိုးတယ်လို့ရှုရင်းရှုရင်းကစိတ်ဆိုးတာတဖြည်းဖြည်းပြေပြောက်ပြတ်ရပ်သွားတဲ့အခါကျတော့ခန္ဓာကိုယ်မှာတခြားရုပ်တခြားနာထင်ရှားရာကိုယူဟုတ်လားတကယ်တခြားရုပ်တခြားနာထင်ရှားရာအထူးမရှိဘူးဆိုလို့ရှိရင်ဝမ်းပိုက်ကပေါင်းကြွတောင့်တင်းတက်လာတဲ့ဝါယောရုပ်ပိန်ကျသွားတဲ့ဝါယောရုပ်ဒါကိုပဲယူဟုတ်တယ်မဟုတ်လားဒီရုပ်ကတော့ရှိမနေဘူးလားရှိနေတယ်ဒီတော့ကိုင်းစိတ်ဆိုးတဲ့စိတ်ဆိုးတဲ့နဲ့ရှုလိုက်တဲ့အခါကျတော့နောက်ဆုံးစိတ်ဆိုးတဲ့စိတ်ကရပ်သွားတော့ရှုစိတ်လည်းဖြစ်သွားတော့သူ့စိတ်ဟာလေးသွားသလားပေါ့သွားသလားနောက်ကျူသွားသလားကြည်လင်းသွားသလားဒါဖြစ်ရင်နောက်ကျူတာနဲ့ကြည်လင်းတာဘယ်ဟာကောင်းအဲ့ဒီကြည်လင်းတာဒေါသရှိလို့ကြည်လင်းတာလားမရှိလို့ကြည်လင်းတာလားဟုတ်ကဲ့လားအဲ့တော့မချမ်းသာပြီဘူးလားဒီတော့ညံနေမှာအမက်လေးဟဲ့ခုနကငါဟာစိတ်တရားကြမ်းတမ်းလိုက်တာစိတ်ဆိုးတာအခုတော့လည်းစိတ်တက်စိတ်ဆိုးတာမရှိဘူးဒေါသမရှိဘူးအဲ့ဒါလို့သဘောပေါက်တဲ့အခါကျတော့ဒေါသဆိုတာအမြဲတည်နေတယ်လို့သူယူဆသလားအမြဲမတည်ဘူးလို့ယူဆတာဖြစ်ပေါ်ပြီးနာပျောက်သွားတာပဲဟောလို့သဘောမပေါက်ဘူးလားဖြစ်ပေါ်ပြီးနောက်ပျောက်သွားတယ်လို့သဘောပေါက်တဲ့အခါကျတော့နေသလားအနေသလားအနေသမတည်နေတဲ့သဘာဝပဲဟောသိမလားဘူးလားဒါဖြစ်ရင်အဲ့ဒီဒေါသတစ်ခုတည်းပဲမတည်နေတာလားလောဘကကောတည်နေသလားမာနကကောတခြားစိတ်တွေကောဒါဖြင့်ရုပ်တွေကောသိမလားဘူးလားအာလုံးဟာမတည်မြဲတဲ့သဘာဝအနိစ္စတွေဟောဒီတော့အဲ့ဒီမတည်မြဲတဲ့သဘာဝအနိစ္စဖြစ်ပေါ်ပြီးပျောက်တတ်တဲ့ဒီသဘာဝဟာရုပ်တစ်ခုတည်းနာမ်တစ်ခုတည်းဟုတ်ဘူးအဲ့ဒါသာမညခေါ်တယ်ဒါကြောင့်မလို့ကျောင်းသားတွေသံမေဝဲအောင်တဲ့အခါကျတော့သံမေဝဲမှာပဲဖြစ်စေအားကစားမှာပဲဖြစ်စေတခြားပညာသင်ကြားရေးမှတပါတခြား activity တွေမှာပဲဖြစ်စေပြုလုပ်ကြတဲ့အခါကျတော့အချို့သောကျောင်းသားကိုလူကြီးကျွန်လို့မခေါ်ဘူးလားလူကြီးကျွန်ဆိုတာဘာဆိုလို့တာတော့ပါမင်ညတဲ့မှချွန်ပြီးထွက်လာတဲ့အကြီးအသေးရှိတဲ့ပုံကိုလို့ဆိုလိုတာမဟုတ်လားဟုတ်ကဲ့လားအဲ့တော့ချွန်ပြီးထွက်လာတဲ့အကြီးအသေးရှိတဲ့ဒီပုံကိုဟာဒီပုံကိုရဲ့ဒီအကြီးအသေးဟာအများနဲ့သက်ဆိုင်သလားတဦးတယောက်နဲ့သက်ဆိုင်သလား
တူတယောက်နဲ့တက်ဆိုင်နေဒါဖြင့်သူ့လိုငါလိုအကြီးအသေးကတော့အများနဲ့တက်ဆိုင်သလားသူဥရီနဲ့တက်ဆိုင်သလားအများနဲ့တက်ဆိုင်ပါဘူးအဲ့ဒါကိုပါမင်ညာပါမန်လို့ခေါ်တာအာကျွန်တော်တို့ကတော့တာမအောင်တာပါဒီလည်းမရပါဘူးလူညွန်လည်းမရပါဘူးဒါကြောင့်တာမင်ညာပါဠိကတာမင်ညာအဲ့ဒီပါဠိတာမင်ညာဆိုတဲ့စကားလုံးကိုမြန်မာကပါမန်လို့ခေါ်လိုက်တယ်အဓိပ္ပာယ်အတူတူပဲအဲ့တော့တာမညဆိုတဲ့စကားလုံးဟာအများနဲ့တက်ဆိုင်နေလို့အဓိပ္ပာယ်ရှိရင်တာမန်ဆိုတဲ့စကားလုံးကဘယ်လိုအဓိပ္ပာယ်ရှိမလဲအများနဲ့တက်ဆိုင်နေအဓိပ္ပာယ်အများနဲ့တက်ဆိုင်နေဆိုတဲ့ကထူးကြတာလားမထူးကြတာလားမထူးကြတာဟုတ်ကဲ့လားဒီတော့အခုဒီမှာအနိစ္စဆိုတဲ့မတည်မြဲတဲ့သဘောဟာရုပ်အားလုံးနဲ့လည်းတက်ဆိုင်ဆက်ဆံနေနာအားလုံးနဲ့လည်းသက်ဆိုင်ဆက်ဆံတယ်ဒီလိုဆိုလို့ရှိရင်သူထူးခြားတဲ့သဘောလားပါမညာသဘောလားဟမ်ထူးခြားတဲ့သဘောလားပါမညာသဘောလားဘာကြောင့်ပါမညာသဘောလဲအများနဲ့သက်ဆိုင်လို့ဒါကြောင့်အများနဲ့သက်ဆိုင်တဲ့သဘောကိုသူဖြစ်တဲ့အတွက်သူကို general characteristic လို့ခေါ်တယ်တနည်း common characteristic လို့ခေါ်တယ်ထူးခြားတဲ့သဘာဝကိုတော့ specific characteristic လို့ခေါ်တယ်။သူကပါမင်းညာမဟုတ်ဘူးထူးခြားတဲ့သဘော။ဒါကြောင့်အခဏပြောတဲ့ကျမ်းသာတဲ့သဘောလူကျင်တတ်မဲ့တဲ့သဘောဟာဒေါသတစ်ခုတည်းပဲထူးထူးခြားခြားရှိတဲ့သဘောကိုကျမ်းသာတဲ့သဘောကို specific characteristic ခေါ်တယ်။ထို့အတူပဲလူကျင်တတ်မဲ့ညှိလွယ်တဲ့သဘောဟာလောဘတစ်ခုတည်းမှပဲရှိလို့တခြားယုတ်တခြားနာနေနဲ့မရှိတဲ့အတွက်သူဟာလောဘအတွက်ထူးခြားနေလို့သူကို specific characteristic ခေါ်တယ်။ဒါကအနိစ္စဆိုတဲ့သဘောဟာယုတ်တိုင်းနာနေနဲ့သက်ဆိုင်တဲ့အတွက်သူကိုပါမညာလက္ခဏာဒါဖြစ်ရင်ယတနိစ္စတန်ဒုက္ခယံဒုက္ခံတတနတ္တယံအရှင်တရားသည်အနိစ္စဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားတတ်လို့မတည်မြဲတန်ဖြစ်ပြီးနောက်ပျောက်လို့မတည်မြဲတတ်တဲ့ထိုသဘောဟာဒုက္ခမကောင်းဘူးဖြစ်ပြီးပျက်စီးသွားတာကောင်းမလားမကောင်းဘူးလားအဲ့ဒီမကောင်းတာကိုဒုက္ခလို့ခေါ်တယ်ဒါကြောင့်မလို့ဥတ္တယမယပဋိသင်္ပိလနာတော့ဒုက္ခတဲ့ဖြစ်မှုပျက်မှုတွေကအချိန်ချင်းအဖန်ဖန်နှိပ်စက်တတ်လို့မလို့ဒုက္ခပဲဖြစ်မှုပြမှုတည်းကအကြိမ်ကြိမ်ဖော်မှနှိမ့်သက်တယ်ဆိုတာအခုဖြစ်လာတယ်ပျောက်ပြက်သွားတယ်နောက်တစ်ခါပြန်ဖြစ်ပြန်နေပြက်တယ်နောက်တစ်ခါပြန်ဖြစ်ပြန်နေပြက်တယ်နောက်တစ်ခါပြန်ဖြစ်ပြန်နေပြက်တယ်အဲ့ဒါဟာကြွတယ်လှမ်းတယ်ခြားတယ်ကိုစူးစူးဆိုက်ဆံများရှိလို့ရှိရင်ကြွမှုလေးတွေအစစ်စစ်ဖြစ်ဖြစ်ပြီးတော့ပျောက်ပျောက်ပျောက်သွားတာအဲ့ဒါကြာကြာနာနာသေချာသိတယ်တချို့ကျတော့ရှင်းရှင်းလင်းလင်းမသိတဲ့အခါကျတော့ကြွတယ်လို့ဆိုတော့ဖေဟာအရိတ်တွေကအောက်ကျန်းနေခဲ့တယ်ဖေဟာဒီလိုကြွတာကအရိတ်တွေဖြစ်ပြီးကျန်းနေခဲ့တယ်ဖေဟာဒီလိုလျှောက်တယ်အဲ့ဒါဟာကြွမှုတွေတခုဖြစ်ပြီးပြက်တခုဖြစ်ပြီးပြက်တခုဖြစ်ပြီးပြက်ကိုကြွမှုပေါင်းမြောင်မြောင်ဆိုဖြစ်ဖြစ်ပြီးပြက်ပြက်သွားတာကိုသူ့ဉာဏ်ထဲမှာတွေးတာအဲ့ဒါအဲ့ဒီတွေးတာကိုဒီအတွေ့သဘောမပေါက်သေးလို့မရှင်းသေးတဲ့အတွေ့ကြွတယ်လို့ရှုလိုက်တဲ့အခါကျတော့ကြွတာတွေကအရေးလို့ဖြစ်ဖြစ်ပြီးကြံနေတယ်ဗျာလို့ပြောတာအဲ့ဒါလို့ဖြစ်ဖြစ်ပြီးပြက်ပြက်ပြီးသွားတဲ့သဘောတွေပဲလို့ဒီလိုဉာဏ်ထဲမှာတည့်ရဖြစ်ပြီးတည့်ရပြက်နေတာကိုပဲတွေ့ပြီဆိုတဲ့အခါကျတော့ကောင်းတဲ့ဟာဒီလို့ထင်မလားမကောင်းတဲ့ဟာဒီလို့ထင်မလားအဲ့ဒါပြောတာယတနိစ္စံတန်ဒုက္ခယံအကျဉ်သဘောတရားသည်အနိစ္စံဖြစ်ပေါ်ပြီးနောက်တည့်ရပျောက်ပျောက်သွားတတ်၏သွားတတ်သောကြောင့်မတည်မြဲတံထူဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားတတ်၍မတည်မြဲသောသို့သောသည်ဒုက္ခမကောင်းတဲ့သဘောပါတကားသိလာတယ်ဘာလက္ခဏာတော့ဒုက္ခလက္ခဏာသိလာသည်ဟုတ်ကဲ့လားဒါဖြင့်အရင်တုန်းကအကောင်အထည်အနေနဲ့လူကြီးရှိတယ်ပုဂ္ဂိုလ်ကြီးရှိတယ်တ attva ကြီးရှိတယ်ဒါကြီးဟာမွေးကလေးကတည်နေတာအခုချိန်ကြီးပဲတည်မြဲနေတဲ့ငါကြီးပဲလို့အရင်ကထင်ခဲ့တဲ့အထင်ဟာအဲ့ဒါလို့အတိလေးပေါ်လာတဲ့အခါကျတော့အဲ့ဒီအထင်ရှိအောင်မလားမရှိပါဘူးမရှိတော့ဘူးဘာကြောင့်လဲဟုတ်မှမဟုတ်ပဲကိုမဟုတ်ဘူးလားအခုတကယ်ရှုကြည့်လို့သိရတာကရုပ်ရှုလဲတရေဖြစ်ပြီးပြက်သွားတာနာမ်ရှုလဲတရေဖြစ်ပြီးပြက်သွားတာဖောင်းနာရှုလဲတရေဖြစ်ပြီးပြက်သွားတာပိန်နာရှုလဲတရေဖြစ်ပြီးပြက်သွားတာကြွားရနှမ်းနာချရာရှုလဲတရေဖြစ်ပြီးပြက်သွားတာတွေးတယ်တွေးတယ်ရှုလဲလဲဖြောက်ခနဲပြက်သွားတာစဉ်းစားတယ်စဉ်းစားတယ်ဖြုတ်ခနဲပြက်သွားတာ
ဒါလေးကြီးပဲတွေ့နေရတဲ့အခါကျတော့တည်မြဲနေတဲ့တရားရဲ့လို့တွေ့ရတာလားတွေ့ရပါဘူးအဲမတွေ့ရတဲ့အခါကျတော့တည်မြဲနေတဲ့ပုဂ္ဂိုလ်သတ္တဝါငါဆိုတာရှိတယ်ဆိုတဲ့အယူအဆမှားတယ်ဆုံးပြမလားမှန်တယ်ဆုံးပြမလားမှန်ပါဘူးအနတ္တပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တည်မြဲနေတဲ့အသက်ဝိညာဉ်အတ္တမဟုတ်ပါတကားဟုတ်ကဲ့လားခုနသာသနာတော်ရှောက်စာတန်းထဲမှာဘယ်လိုဖတ်သွားတယ်ဘယ်လိုဖတ်သွားတယ်ကြားလိုက်ရောသာသနာတော်လျှောက်စာတန်းထဲမှာအာမလေးသာသနာတော်လျှောက်စာတန်းကိုနေ့စဉ်လဲနားထောင်နေကြပြင်တော့ဒါကလေးတော့မမှတ်မိတကယ်အချုပ်နော်ပါတယ်ဤသို့လင်ဟမ်သက္ကမိနေနာယီရက်လာနှစ်တွေပြောင်းကြ၍အဟောင်းအဟောင်းတွေချုပ်ပြောင်းအသည့်အသည့်တွေပေါ်ပေါက်ကြကခဏမစဲပြောင်းလဲနေသောရုပ်တဘာဝနာမ်တဘာဝနာမ်တဘာဝတို့ဤပါတယ်မတီမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခအဲ့ဒီမတီမမြဲဆင်းရဲတဲ့အတွက်ပဲပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ခြင်းအနတ္တသဘောဟုတ်တယ်မဟုတ်ဘူးလားကဲရှုတော့သိမလားဘူးလားသိလားတဲ့အနတ္တသဘောတို့ကိုနင်တော့သက်ဝင်ပြီးတော့အမှန်မြင်လည်းရဲ့အဲ့ဒါလို့အမှန်တိုင်းမြင်ပြီဆိုပုဂ္ဂိုလ်သတ္တဝါအတ္တလို့ထင်ပါဦးမလားမထင်ဘူးဆိုလို့ရှိရင်ကိုယ့်ကိုယ်ကိုခင်မင်တတ်မြတ်တာကိုရှိမလားသူများကိုခင်မင်တတ်မြတ်တာကိုရှိသေးသလားဆင်းရဲမှန်သမျှခင်မင်တတ်မြတ်တာကစတာပဲမဟုတ်ဘူးလားအဲ့တော့ခင်မင်တတ်မြတ်တာမရှိဘူးဆိုလို့ရှိရင်တော့ဆင်းရဲမရှိတော့ဘူးပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ခြင်းအနတ္တသဘောတို့ကိုနိနောသက်ဝင်အမှန်မြင်လျက်ခင်မင်မှုသမှုတရားပယ်နိုင်ရ၍ဆင်းရဲရဲ့အကြောင်းဖြစ်တဲ့ခင်မင်မှုသမှုတရားပယ်နိုင်ပြီဆိုလို့ရှိရင်တော့ဆင်းရဲဖြစ်ပေါ်အောင်မလားမဖြစ်ပေါ်တော့ဘူးပယ်နိုင်ရ၍ဒုက္ခခတ်သိမ့်ချုပ်ပြငြိမ်းရာပါတဲ့ချမ်းသာစေချမ်းသာမှမျက်နှိပ်ပံကိုဧကံမုတ်ချရောက်နိုင်ကြရန်ပါလေသတိပဋ္ဌာန်၄ပါးမြတ်တရားကိုပွားများအထုတ်ကြပါစို့ဖုရားမကောင်းဘူးလားကောင်းပါဘူးဘာကောင်းတာအကုန်ကောင်းတာပဲဟုတ်ကဲ့လားဒီတော့အဲ့ဒီမှာကြည့်လို့ရှိရင်မတည်မြဲခြင်းအနိစ္စအဲ့ဒါလိုမတည်မြဲတဲ့အတွက်ပဲဆင်းရဲခြင်းဒုက္ခအဲ့ဒါလိုမတည်မမြဲဆင်းရဲတဲ့အတွက်ပဲပုဂ္ဂိုလ်သတ္တဝါအတ္တရဲ့လိုအခိုင်အမြဲတည်မြဲနေတာမရှိသဘာဝတရားမျှသာရှိတယ်ဆိုတဲ့အနတ္တသဘောဉာဏ်နဲ့မှမသက်ဝင်ဘူးလားသက်ဝင်လာသည်တဲ့ဒါဖြင့်အဲ့ဒီအနိစ္စဒုက္ခအနတ္တသဘောတွေဟာရုပ်တစ်ခုရဲ့နာမ်တစ်ခုရဲ့သဘောတွေလားရုပ်အလုံးနာမ်အလုံးရဲ့သဘောတွေလားသာဖြင့်တဥ္ရိပိုင်လားဘုံဆိုင်လားဘုံဆိုင်ဆိုတော့သဘာဝလက္ခဏာခေါ်မလားသာမညာလက္ခဏာခေါ်မလားသာမညာလက္ခဏာသိကြပြီလားသာမညာလက္ခဏာဆိုတာဘသူတွေလဲအများဆိုင်သဘောတွေအနိစ္စဒုက္ခအနတ္တဟုတ်ကဲ့လားအဲ့ဒီသဘောတွေသိလာတယ်တဲ့ဒါကြောင့်ယုံနံတရားအစာသာဤမြားနှင့်မဆိုင်ကိုသာဆိုင်၍ကိုပိုင်ဖြစ်သောထိုသဘောမှန်လောသဘာဝလက္ခဏာသည်အဲ့ဒါကကိုပိုင်သဘောသီးသန့်သဘော specific characteristic now ယုတ်တိုင်းနှင့်ဆိုင်နံတိုင်းဆိုင်၍ဘုံဆိုင်ဖြစ်သောထိုသဘောမှန်လောဘာလက္ခဏာသည်ဟမ်ဘာကြောင့်သာမညာလက္ခဏာလဲရုပ်တိုင်းနံတိုင်းနဲ့ဆိုင်လို့ဟုတ်ကဲ့လားဆိုရုပ်တိုင်းနဲ့ဆိုင်နံတိုင်းဆိုင်၍နံတ
ဘုံတိုင်းဖြစ်သောဘုံတိုင်းဖြစ်သောထိုသဘောမလောတမညလက္ခဏာတိရုပ်တိုင်းနှင့်ဆိုင်နံတိုင်းဆိုင်၍ဘုံတိုင်းဖြစ်သောထိုသဘောမလောတမညလက္ခဏာတိမစကားမတတ်ကြဘူးလားသင်ပြရအောင်မလားဟမ်သဘာဝလက္ခဏာဆိုတာဘာလဲအမြင်နဲ့မသက်ဆိုင်ရုပ်တစ်ခုရဲ့နံတစ်ခုရဲ့နဲ့သာသက်ဆိုင်တဲ့သဘောဟုတ်ကဲ့လားဒါဖြင့်တာမညာလက္ခဏာဆိုတာကဘာလဲယုတ်အားလုံးနာအားလုံးနဲ့သက်ဆိုင်တဲ့သဘောဟုတ်ပြီလားရှုရင်သဘာဝလက္ခဏာအရင်စသိတယ်တမာရီဖြစ်လာတဲ့အခါတာမညာလက္ခဏာနောက်မှသိတယ်သို့သောတာမညာလက္ခဏာကိုသိနေစေအခါမှလည်းသဘာဝလက္ခဏာကိုလည်းသိနေတယ်ဒီတော့စိတ်ဆိုးတဲ့စိတ်ဆိုးတဲ့လို့ရှုနေတဲ့အခါမှစိတ်ဆိုးတဲ့ဒေါသစိတ်ရဲ့ကျမ်းနန်းတဲ့သဘာဝကိုသိတယ်ကျမ်းနန်းနဲ့ဘလောက်ကြာတော့ကျမ်းနန်းနေလဲဆိုလို့ရှိရဲ့အဲ့ဒီကယောဂီဟာလူကိုတုံးနေတာပဲမျက်နှာကြီးကိုနှီးရဲမဲနေတာပဲမဟုတ်ဘူးလားဘာကြောင့်လဲမဲအဲ့ဒီတော့မကျမ်းနန်းဘူးလားရှုရင်းနဲ့သူကျမ်းနန်းတာသိလာတယ်ကျမ်းနန်းတာသိလာတဲ့အခါကျတော့တဖြည်းဖြည်းဒေါသကယော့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 သွားတယ်ရှုစိတ်ကအာကောင်းအာကောင်းသွားတယ်အာကောင်းသွားတဲ့အခါကျဒေါသပျောက်သွားရောက်သွားတော့ရှုစိတ်တွေကျန်နေတော့သူဆက်ရှုနေတဲ့စိတ်ဆိုးတဲ့စိတ်ဆိုးတဲ့နဲ့ရှုတော့ရှိတဲ့တစ်ခါပြန်ပြီးဒေါသကမတိမသားလေးတစ်ခါပြန်ပေါ်လာပြန်ပေါ်လာပြန်ဆက်ရှုလိုက်ပြန်ရှုလိုက်ပြန်ရင်တကားပျောက်သွားပြန်ရင်ပျောက်သွားပြီမဲ့တော်တော်ကြာလေးရှုတော့ကြာလာပြန်ပြီးဒေါသကခေါင်းလေးပြူလာပြန်ပြီတစ်ခါဆက်ရှုလိုက်တဲ့စိတ်ဆိုးတဲ့စိတ်ဆိုးတဲ့နဲ့ရှုလိုက်ပြန်တဲ့အခါပျောက်သွားပြန်ပြီအဲ့ဒါလိုပဲပေါ်လာလိုက်ရှုလိုက်ပျောက်လိုက်ပေါ်လာလိုက်ရှုလိုက်ပျောက်လိုက်နဲ့ဒီလိုတွေ့ရတဲ့အခါကျတော့ဩဒေါသဆိုတာအမြဲတမ်းတည်နေတဲ့တရားပါပဲလားလို့သဘောမပေါက်ဘူးလားမှန်ပါဘူးဗျာဟမ်အမြဲတည်နေတာမဟုတ်ပါပဲကလားဘလို့ဖြစ်ပြီးတော့ဖြစ်ပြီးတော့ပျောက်ပျောက်သွားတာပါလားနောက်ဆုံးကျတော့အဲ့ဒီဒေါသခေါင်းပြူလာတဲ့လားမလာတော့ဘူးလုံးဝချုပ်ငိမ့်ပျောက်ပွေမသွားဘူးလားပျောက်ပွေသွားတဲ့အခါကျတော့ရှုတဲ့စိတ်အစင်မဲရှိမနေဘူးလားကဲဘယ်စိတ်ကဘယ်စိတ်ကိုပယ်လိုက်တတ်လိုက်တာတော့ရှုစိတ်ကဒေါသစိတ်ကိုပယ်လိုက်တတ်လိုက်တာဒါဖြင့်ဒေါသစိတ်ကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကောင်းစိတ်လားမကောင်းစိတ်လားရှုစိတ်ကကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာ။ကောင်းစိတ်လားမကောင်းစိတ်လားကောင်းစိတ်ပါဗျာ။ဒါဖြင့်ကုသိုလ်ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်နားလည်ပါလား။ပါပါလိုက်အဓိပ္ပာယ်ကအကုသိုလ်ကိုပယ်တတ်တတ်တဲ့တရားဟောဒီမှာမထင်ရှားဘူးလားမထင်ရှားပါဘူး။အမှန်တရားထင်ရှားတယ်။ဒါဖြင့်ကုသိုလ်ဆိုတာအကုသိုလ်ကိုပယ်တတ်တတ်တဲ့တရားဆိုတော့အကုသိုလ်ဖြစ်နေတဲ့အခိုက်မှာဆင်းရဲသလားချမ်းသာသင်ရတယ်အဲ့ဒီအကုသိုလ်ကိုပယ်လိုက်တတ်လိုက်လို့အကုသိုလ်ငြိမ်းပျောက်သွားလို့ကုသိုလ်စိတ်အစင်မဲ့ဖြစ်နေပြီဆိုရင်သင်ရသလားချမ်းသာသလားဒါဖြင့်တတ္တဝါဟာချမ်းသာလို့သလားသင်ရလို့သလားချမ်းသာလို့ရင်တတ္တဝါဟာမချမ်းသာစေတဲ့သင်ရစေတဲ့အကုသိုလ်ကိုပယ်တတ်ဖို့မလိုဘူးလားမလိုပါဘူးပယ်တတ်ဖို့လိုရင်ကုသိုလ်ကိုပြုဖို့မလိုဘူးလားသာဖြင့်ကုသိုလ်ဘာကြောင့်ပြုရမလဲ။အဲဆင်းရဲငြိမ်းအောင်ချမ်းသာအောင်ကုသိုလ်ကိုပြုရတယ်မဟုတ်ဘူးလား။အဲ့ဒီကုသိုလ်ကတရားအစကပြောခဲ့သလိုဒါနကုသိုလ်၊သီလကုသိုလ်၊ဘာဝနာကုသိုလ်လို့အကျဉ်းများအပြင်သုံးမျိုး။ဟုတ်ကဲ့လား။ဒါနပေးကမ်းလူတန်းစွန့်ကြဲတယ်ဆိုတာတိုက်ရိုက်အပြင်လောဘကုသိုလ်ကိုတတ်လိုက်တာမဟုတ်ဘူးလား။ဟ
အဲပေကံလူဒံစွန့်ကျဲလိုက်တယ်ဆိုတဲ့ကပေကံလူဒံစွန့်ကျဲတဲ့အရာဝတ္ထုပေါ်မှာတွေတာတတ်မဲ့မှုရှိသေးသလားရှိပါဘူးတွေတာတတ်မဲ့မှုမရှိတော့ဘူးတွေတာတတ်မဲ့မှုဆိုတဲ့လောဘအကုသိုလ်ကိုပေကံလူဒံစိတ်ခေါ်တဲ့ဒါနစေတနာကုသိုလ်ကပယ်သားလိုက်ပြီမသေးကြဘူးလားအမှန်တမ်းသေးကြတယ်ဒီလိုဆိုတော့လောဘဆိုတာဆင်းရဲရဲ့အကြောင်းပဲဟုတ်တယ်မဟုတ်လားလူချင်းရင်တတ်မဲ့ရင်နှစ်သက်ရင်တွေ့တာရင်ခင်မရင်ချစ်ရင်ကြိုက်ရင်ဒုက္ခဖြစ်ပြီးသားသေဆိုတာမှတ်တယ်ရောမှတ်ပြီတော့နည်းနည်းလေးခင်မရင်နည်းနည်းဒုက္ခဖြစ်တာပဲများဒုက္ခဖြစ်တာပဲအဲ့ဒါကိုဖြစ်လို့ဖြစ်မှမသိဘူးဆိုတဲ့အခါကျတော့အဲ့ဒီခင်မင်ရတာတွေ့တာရတာပဲသဘောကျမနေဘူးလားမနေပါဘူးကြီးလေးဓမ္မမနဲ့တရားတတိမရနိုင်ဘူးမဟုတ်ဘူးလားဘသူတွေလဲဟောဖွားတွေဆိုတော့ဖိုးတွေမပါဘူးလားဟုတ်ပါဘူးအဲ့ဒါခင်မင်မှုသမှုရိယာကိုဒုက္ခရဲ့အကြောင်းလို့မသိလို့ဖြစ်နေတာမဟုတ်လားအဲ့ဒီဓမ္မမဖြစ်နေတဲ့မြီးလေးကနေ့ရက်3ရက်ရှိတဲ့အခါကျကောက်ခနဲကောက်ရသလိုနေအောင်ဖြားလိုက်ပြီးတော့ဆေးရုံလည်းပုတ်ရောဖုတ်ခနဲသေးသွားရောသွေးလွန်တုတ်ဝေးရောကနဲ့ကိုင်အခေါနာမြည်ဓမ္မမှနဲ့ခင်မှုသမှုရိယာဖြစ်နေတဲ့အဖွာအဖို့ဘလောက်ဝမ်းသာလိုက်မလဲလို့နော်ဟမ်ဆင်းရဲသလားချမ်းသာသလားပါကပေးလိုက်တဲ့ဆင်းရဲလေဒုက္ခခင်မင်မှုသမှုရိယာကပေးလိုက်တဲ့ဆင်းရဲမဟုတ်ဘူးလားအဲ့ဒါခင်မင်မှုလောဘသမှုရိယာဟာဆင်းရဲရဲ့အကြောင်းဆိုတာမသေးကြဘူးလားသေးကြတယ်ဒီတော့ဒါနစေတနာနဲ့ပစ္စည်းပေါ်ခင်တွယ်တဲ့လောဘကိုပယ်တတ်လိုက်ပြီဆိုတဲ့အခါကျတော့ဆင်းရဲတစ်ခုငြိမ့်မသွားပြီဘူးလားငြိမ့်သွားတယ်ဒီလိုဆိုတော့ဒါနကုသိုလ်ဟာပြုသင့်တဲ့အလုပ်လားမပြုသင့်တဲ့အလုပ်လားပြုသင့်တဲ့အလုပ်ပါဗျာနားလည်းပြုသင့်တဲ့အလုပ်မသေးကြဘူးလားသေးကြတယ်နားမလည်ဘူးဆိုလို့ချင်းဘာလို့သူများပေးနေရမလို့ကိုချွင်းနေတာတနှစ်ဘူးကကြွေချီမှကြောက်အောင်အဲ့ဒါလောက်တိုင်းလာရတာဒီခေတ်ဒီခါကြီးစားစီတောက်စီတွေကကြီးပါပြီခနဲ့အဲ့ဒါကိုအိမ်ကိုလောင်းမအောင်သုံးပြီးတာပဲမဟုတ်ဘူးလားအဲ့ဒါနားလဲလို့လားနားမလဲလို့နော်ကုသိုလ်ဆိုတာဘာကြောင့်ပြုရသလဲလို့ဆိုတော့ခြင်းရဲ့ငြိမ်းလို့ချမ်းသာလို့ပြုရသည်ဒါနကလည်းဒါနကုသိုလ်လျောက်ဆင်းတော့ချမ်းသာလားလာကုသိုလ်လျောက်ဆင်းရဲကိုတတ်ပြီးတော့ချမ်းသာကိုပေးတဲ့ဘာဝနာကုသိုလ်လို့တော့အခုနဒေါသကိုရှုတဲ့ဘာဝနာကြည့်ပေါ့မဟုတ်ဘူးလားအမှန်တန်စိတ်ဆင်းရဲပြီးတော့မျက်နှာကြီးနေသည်ရဲသည်မဲသည်အထိခန္ဓာကိုယ်တုံ့လှုပ်သည်အထိဖြစ်နေတဲ့ဒေါသကိုဘာဝနာတရားနဲ့ရှုပွားလိုက်တဲ့အခါကျတော့ဒီဒေါသကင်းစင်သွားပြီဆင်းရဲသေးလားယောဂီချမ်းသာသွားတယ်တဲ့ဒါကြောင့်ကုသိုလ်ဆိုတာဆင်းရဲပျောက်ရေးချမ်းသာရရေးအတွက်ဘယ်ကုသိုလ်မျိုးမဆိုလုပ်ရတယ်ကုသိုလ်ဆိုတာကုဗါတဲ့ကုသိုလ်ရဲ့အဓိပ္ပာယ်ကအကုသိုလ်ကိုပယ်သတ်တတ်တော်တရားဟုတ်ကဲ့လားဒါဖြင့်ကုသိုလ်တော့သိပါပြီအကုသိုလ်ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကတော့ပါလေပါဠိတရားနည်းအရာပြောရင်တော့ဒီလိုပြောရတယ်အာရဲ့ကုသိုလ်ရဲ့နှလုံးပေါက်ထားတာအဲ့ဒီနှလုံးမှာဒီနေရာမှာအရဲ့အဓိပ္ပာယ်ကဘာအဓိပ္ပာယ်ရှိသလဲဆိုတော့ဆန့်ကျင်ဘက်လို့အဓိပ္ပာယ်ရှိတယ်။ဆန့်ကျင်ဘက်လို့အဓိပ္ပာယ်ရှိတယ်။အဲ့တော့အဲ့ဒီပါဠိနည်းအရာပြောမယ်ဆိုရင်တော့အကုသိုလ်ဆိုတာဘာလဲ။ဩခက်လိုက်တာကုသိုလ်ကကုသိုလ်အကဆန့်ကျင်ဘက်ဆိုတော့အကုသိုလ်ဆိုတော့ဘယ်လိုဖြစ်မလဲ။အဲ့ဒါပေါ့ကုသိုလ်ရဲ့ဆန့်ကျင်ဘက်တရားတဲ့။ကုသိုလ်ရဲ့ဆန့်ကျင်ဘက်ဆိုတာဘယ်လိုဖြစ်တယ်လဲကုသိုလ်ကဆင်းရဲကိုပယ်ဖြောက်ပြီးချမ်းသာရောက်စေတယ်ဟုတ်တယ်မဟုတ်လား
ဒီလိုဆိုတော့အကုသိုလ်ရဲ့ဆန့်ကျင်ဘက်တရားကဘယ်လိုဖြစ်ရမလဲချမ်းသာကိုပယ်ဖျောက်ပြီးတော့ဆင်းရဲရောက်စေတယ်မဟုတ်ပေဘူးလားအဲ့ဒါအကုသိုလ်ရဲ့အဓိပ္ပာယ်ပဲကုသိုလ်ရဲ့ဆန့်ကျင်ဘက်တရားကုသိုလ်ရဲ့ဆန့်ကျင်ဘက်တရားဆိုတာကုသိုလ်နဲ့ပြောင်းမြန်သဘာဝရှိတဲ့တရားကုသိုလ်ကဆင်းရဲကိုပယ်ဖျောက်ပြီးချမ်းသာရောက်စေတယ်သူရဲ့ပြောင်းမြန်သဘာဝကချမ်းသာကိုပယ်ဖျောက်ပြီးသင်ရဲ့ရောက်စီတယ်အကုသို့မသေးကြဘူးလားမယုံရင်သူများအိမ်သွားပြီးခိုးကြည့်ပါလားအ ਨੇ စုံဟိုဗတ်စကားဝတ်တက်ပြီးကပိုက်နိုင်ကြည့်လေအဲ့ဒါကုသို့လားအကုသို့လားကပိုက်နိုင်တာများမရှိလို့မလို့စားလျံကြည့်လို့နိုင်တာဘာကြောင့်အကုသို့ဖြစ်ရမှာဘသူထိခိုက်လို့လို့ပစ္စည်းရှင်ဒီไก่ดีဒါကြောင့်ကုသိုလ်လားအကုသိုလ်လားไก่အကုသိုလ်ဟာချမ်းသာကိုပယ်ဖျောက်ပြီးဆင်းရဲရောက်စေတယ်ဆိုတော့သဘာဝဟုတ်လားမဟုတ်လားလက်တွေ့သိရင်အဲ့ဒီကပိုက်၌ကြည့်ဟုတ်ကဲ့လားဘယ်နဲ့တော့ဆင်းရဲမလားချမ်းသာမလားဆိုရပါစို့ကပိုက်၌လိုက်တဲ့အခါကျတော့အိတ်ကိုအသာလေးအောက်ကဗလိတ်တာနဲ့တစိတ်တအားဖြဲလိုက်တယ်ကိုယ်ရဲ့ထွက်သွားတော့မှအသာလေးနှဲ့ယူလိုက်တယ်ဟိုလူကတော့လူကြတဲ့သူ့ကိုယ်သူမရင်မရန်ရအောင်အထက်တန်းကင်ပြီးတော့အဲ့ဒါကြိုးစားပြီးထိတ်နေရတာဆိုတော့မသိချဘူးဒါနဲ့ရရောကင်ရပြီးရှေ့မှတ်တိုင်ကြဆင်းသူလည်းမသိဘူးသူကတော့ပါသွားပြီးရှေ့ရလိုက်ပြီဘလောက်မှန်းတော့မသိသေးဘူးတနေရာကျမှရေးကြည့်ရမှာပဲဆင်းသွားရောဟောလိုချင်တာမရဘူးလားရတယ်မချမ်းသာဘူးလားဟမ်လိုချင်တာရတယ်မချမ်းသာဘူးလားဟုတ်လိုချင်တာရချမ်းသာတယ်ပေါ့နေ့ပြန်ဖြီးဖို့ဆံဖို့တော့ရပြီဆန္ဒပြီကလည်းဆက်နေကြလားမောင်တချို့နေရာဆန္ဒကြီး80တဲ့ကြောက်စရာလမ်းစရာခေကြီးပဲဆန္ဒကြီး80တဲ့ဟိုတောင်မောတောကြတောင်ကြတွေမှာမုံရတို့ဆိုရင်မဲ12ကြက်တဲ့အဲ့ဒီတော့ဂိုင်နဲ့ပြန်ဆံဖို့စီဖို့ဆားဖို့လေးတော့ရပြီပူတာအိုမှာဆားတပိတ်တာတရားတဲ့ဒီအနှစ်သာဆုံးအခါတေယူပုဆောင်ရေးများများရောက်တဲ့အခါမှာ15ကျက်တယ်အခုရန်ကုန်မှာသာရဝိတ္တဘလောက်တုန်းဘလောက်4ကျက်4ကျက်နဲ့15ကျက်မကွာဘူးလားကွာတယ်အဲ့ဒါလောက်စားစေးတောက်စေးတွေတက်ပြီမဲ့လို့အလှူအတန်းကြတော့တဲသူ့တကူရက်ဆက်တယ်ဒါကြောင့်သူတို့စေတနာတရားတရားဘုန်းကြီးအားလဲနာတယ်ကြည်လဲကျင်တတ်တယ်ဒါကြောင့်သူတို့ဇီယာရလာတဲ့ဓမ္မပူဇော်တရားပူဇော်တဲ့ဝတ္ထုတွေဒီကြတော့ပฏิပတ္တိယံမုံငွေတဲ့ဘုန်းကြီးကထူလိုက်တယ်တကောင်းမကောင်းလားဘာကောင်းတာလဲဘာကောင်းတာလဲသူတို့လည်းကုသိုလ်ရဘုန်းကြီးလည်းကုသိုလ်ရမဟုတ်ဘူးလားဒါတော့တင်မဲလားအဲ့ဒီကသူရမ်းတဲ့ဇိတ်ကိုအတူခံပြီးတော့တရားအားထုတ်တဲ့ယောဂီလေတရားရာဘက်ဆုံးကောင်းတာမဟုတ်လား gain ပဲရောက်သွားတော့အဲ့ဒီရောက်သွားပြီဥမာကပိုင်း၌လို့ရလို့ဆင်းသွားပြီအိမ်ရောက်တော့မယ်ခံကြတယ်အိမ်ကတကမှလည်းစောင့်လို့နေပြန်လာလဲပါပိုက်မောင်မြန်နေရမလားအောင်းမိတယ်သူတို့ကပြန်လာတဲ့အခါကျတော့နေနေပါပါတော့ရတာငောင်းရဲလို့ပြောနေဝမ်းသာလို့ဒီကပေးเสียပါလို့မချမ်းသာဘူးလားကပိုင်း၌ပြီးသူများစီကဟာမသိအောင်ခိုးလိုက်လူလဲရတဲ့အလုံးအဲ့ဒီအလုံးကြောင့်ရလာတဲ့အခါကျတော့မိသားစုစားเสียဘိုင်းပေါင်မနေရတဲ့အတွက်ဒီနေ့သာလုံလောက်သွားပြီမချမ်းသာဘူးလားဟမ်ဘာလို့မချမ်းသာတော့ဒီမှာဗိုက်မောင်းနေရပါဗိုက်မောင်းနေရမလို့တော့ဘူးသမင်းနဲ့ဟင်းနဲ့ကြာကြာပါနာကြာကြာ
ကြာကြာနာနာသတ်လပပနဲ့ပြန်တဏ္ဍစာတော့စားရတော့အဲ့ဒါမချမ်းသာဘူးလားဘယ်နဲ့ဒီလိုဆိုတော့သူများကိုထိခိုက်စေတဲ့မကောင်းမှုအကုသို့အလုကချမ်းသာကိုပယ်ဖြောက်ပြီးဆင်းရဲကိုရောက်စေတယ်ဆိုတော့အခုတော့ပြောင်းမြန်ဖြစ်နေပြီပေါ့မိသားစုဆင်းရဲပယ်ဖြောက်ပြီးချမ်းသာရောက်စေတဲ့သဘောမတက်ရောက်ပြီဘူးလားဟမ်အဲ့ဒါကကပိုင်း၌လို့ရတဲ့ဘက်ကနေတွေ့တာတော့မရတဲ့ဘက်ကနေတွေ့ရင်တန်းပီတိတာနဲ့ဝိုင်းဖန်ပြီးဘဇကားပေါ်တဲ့ထုထောင်းလိုက်ပြီးဆိုကြေမသွားဘူးလားကြေသွားတယ်အဲ့ဒီတန်းကနေကဲဒရိုက်ဘာမရထနာမောင်းတွက်လိုက်ရထနာမောင်းသွားဟိုကြတော့ရေဘလိတ်စီအပ်လိုက်တယ်အဲဘလိတ်ကလည်းနှစ်ချက်သုံးချက်နေရင်အုပ်လိုက်တယ်အချုပ်ထဲတွင်လိုက်တယ်ဒါနဲ့ပဲပါစကားကြီးလည်းမောင်းသွားပြန်မောင်းသွားရောပြန်မောင်းသွားတဲ့အခါကျတော့ဆက်ပြီးတော့အချုပ်ထဲမှာရဲရဆက်ပြီးစစ်ဆက်ပြီးစစ်တယ်ဆိုတာဒါရှင်းနိုင်တာလေရှင်းနိုင်တာသူတို့စစ်တယ်ဆိုတာရှင်းနိုင်တာနောက်ဆုံးကျတော့သေးသေးသွားတဲ့အခါကျတော့လက်ပြန်ကျလွတ်လိုက်ရောဒီနောက်တစ်ခါမြင်ကြည့်တယ်များများပါပါစေဒီကထားကြဆိုရသွားပြီပဲထားရသွားပြီပဲထားဆင်းသွားပြီအဲ့ဒီလူသူစိတ်ချလက်ချသွားနိုင်မှာမလားဘယ်အချိန်များသိပြီးတော့ဗစကားကြီးရက်ပြီးတပြုံလုံးများငါ့နောက်လိုက်လာမလဲဒီလူစိတ်ထဲမဖြစ်ပြီဘူးလားအဲ့ဒါဆင်းရဲလားချမ်းသာလားဟဲ့အဲ့ဒီဆင်းရဲကစတော့တာပဲသူ့မှာတစိုးရင်ရင်တယောက်ညံ့ကြနဲ့လမ်းလည်းဖြောင်းအောင်မသွားနိုင်ဘူးဟိုကိုွေးဒီကောက်ဟိုဝင်ဒီထွက်နေဒါဖြင့်ရင်တကယ်လို့ညသူကပိုင်းမနိုင်ဖဲနဲ့ဒီတိုင်းမဲ့သွားနေလာနေမယ်ကောင်းရောင်းကောင်းဝယ်အလုပ်ပဲလုပ်နေမယ်ဆိုလို့ချင်းအဲ့ဒါလို့တကြောင်ညကြတဆိုးရရင်ဆင်းရဲသူ့ရှိမလားမရှိပါဘူးအခုသွားပြီးနိုင်လိုက်တဲ့အတွက်ကြောင်ညဆိုးရရင်ဆိုတဲ့ဆင်းရဲဖိသိမနေပြီဘူးလားမရှိပါဘူးအဲ့ဒါဟာမကောင်းမှုအကုသိုလ်ကချမ်းသာကိုပယ်ဖြောက်ပြီးတော့ရှင်ရဲ့ရောက်စီတာမဟုတ်ဘူးလားအမှန်တန်သေးကြတယ်ဟုတ်ကဲ့လားအဲ့တော့ဟုတ်အနှိမ့်ခံတဲ့လူကသူမသိပဲနေမလားနောက်ဆုံးမှဆင်းလိုက်ရင်ပြီးတော့ပါပဲအတိလိုက်ပြီဆိုလို့ရှိရင်တော့သူနည်းနည်းတော့တတိပြုပြီမှာဘယ်နေရာတော့ကတော့ငါလူတွေကကြိတ်တို့လိုက်တာပဲလို့သိလိုက်တာဆိုလို့ရှိရင်အဲ့ဒါရဲဌာနတိုင်ရေရဲကသိတယ်ဒီလမ်းပဲကောင်းနေလိုက်တယ်ဆိုတော့သူတို့နည်းနည်းသူတို့ကိုသူတို့နည်းနည်းသူတို့ဆိုတော့ဒီလမ်းဘယ်ကောင်းနေလိုက်တယ်ဆိုတာသိတဲ့အခါကျတယောက်ယောက်ဆွဲခေါ်ပြီးတော့၂ချက်၃ချက်လောက်ထောင်းလိုက်လို့ရှိရင်တခါပေါ်လာတာအဲပေါ်တော့ပေါ်လာတာပဲပေါ်လာလို့ရောက်လာပြီဆိုလို့ရှိရင်တခါညှိနှိုင်းရအောင်မယ်အဲဒါလိုရှိပြီးတော့သိတော့သိတာပဲဒါပေမဲ့နောက်ဆုံးမှဘာပဲဖြစ်ဖြစ်အထုအနှစ်တော့ခံလိုက်ရသေးတာပဲမဟုတ်ဘူးလားအဲ့ဒါဟာချမ်းသာကိုပယ်ဖြောက်ပြီးတော့ရှင်ရဲ့ရောက်စီတာမဟုတ်ဘူးလားကုသိုလ်အလုကလားအကုသိုလ်အလုကလားအဲ့ဒါကုသိုလ်နဲ့အကုသိုလ်အဲ့လိုမကွာခြားဘူးလားဒါကြောင့်မလို့အကုသိုလ်ဆိုပြီးမှကုသိုလ်ဤဆန့်ကျင်ပေတရားဟုတ်ကဲ့လားကုသိုလ်ခေါ်တဲ့မကောင်းမှုအကုသိုလ်ကိုပေဒတ္တတောတရားအကုသိုလ်ဤအကျိုးဖြစ်တဲ့ရှင်ရဲ့ကိုပယ်ဖြောက်ပြီးတော့ချမ်းသာကိုရောက်စေတတ်တဲ့ဒီကုသိုလ်လုံးကဒါနပေးကမ်းလှူဒါန်းစင်ကြယ်ခြင်းသီလကိုနှုတ်နှမအပြစ်ကင်းအောင်ဆောင်စည်းထိန်းသိမ်းခြင်းဘာဝနာမိမိတဏ္ဍာမှာဖြူစင်တဲ့စိတ်တွေဖြစ်နေအောင်လေ့ကျင့်ပွားများခြင်းဒီလိုမဟုတ်လားဒါနဆိုတာပါလေပေးကမ်းလှူဒါန်းစင်ကြယ်ခြင်းသီလဆိုတာကိုနဲ့နှုတ်အပြစ်ကင်းအောင်ဆောင်စည်းထိန်းသိမ်းခြင်းကိုနဲ့နော်အပြစ်ကင်းအောင်စောင့်သိထိမ့်သိပြီဟုတ်ကဲ့လားအဲ့ဒါပါလေသီလဘာဝနာဆိုတာပါလေအေးထင်ပါလေဒီလိုပဲပြောလိုက်မယ်လို့ဘာဝနာဆိုတာမိမိတဏ္ဍာ၌ဖြူစင်တဲ့စိတ်တွေဖြစ်ပွားအောင်လေ့ကျင့်ပွားများအထောက်ခြင်း
ယုံနဲ့နာကိုရှုတယ်ဆိုတာအာမန်လူအတိတ်ပဲပေါက်ပါမလားမပေါက်ဘူးဖြူစင်တဲ့စိတ်ဆိုတာကုသိုလ်စိတ်တွေလားအကုသိုလ်စိတ်တွေလားအဲ့တော့ဖြူစင်တဲ့စိတ်တွေမိမိတဏ္ဍာမှာဖြစ်ပွားနေအောင်လေးကျင့်ပွားများအာထုတ်ခြင်းဟာဘာဝနာမဟုတ်ဘူးလားရှုနေတယ်မြတ်အရှိကိုအရှိတဘာဝအတိုင်းရှုနေတယ်မြတ်ဖြူစင်တဲ့စိတ်အစဉ်ဖြစ်မနေဘူးလားဖြစ်နေတာ